ဖြစ်ပါတယ်ပေါ်လင်းရတဲ့ကစားသမားတော့စမ်းတော်တော်ဖြစ်ပါတယ်စမ်းတော်တော်ကိုယ်ပါလာခဲ့တဲ့ဖြစ်ဖြစ်ပုံပြပြီးမှပြီးထားတယ်နော်ရှားထားသေးတယ်နော်ကန်ပြီး